အားလုံးပဲမင်္ဂလာပါ Mr. Son နဲ့အင်္ဂလိပ်စာလေ့လာတဲ့သင်ခန်းစာကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့အင်္ဂလိပ်ဘာသာစကားမှာအတန်ထွက်အများဆုံးနေရာယူထားတဲ့ schwa လို့ခေါ်တဲ့အတန်နဲ့ပတ်သက်ပြီးတော့အနည်းငယ်တင်ပြသွားမှာပဲဖြစ်ပါတယ်အင်္ဂလိပ်ဘာသာစကားရဲ့ဘယ်တရအတန်မဆို schwa အတန်ကိုပြောင်းသွားနိုင်ပါတယ်တနည်းအားဖြင့် schwa အတန်ဟာအရန်ကိုအရေးပါတယ်လို့ပြောရင်လည်းမမှားပါဘူးဒီနေ့သင်ခန်းစာမှာတော့စကားလုံးတွေမှာရှော့အတန်ပြောင်းသွားတဲ့အကြောင်းကိုဥပမာစကားလုံးတွေနဲ့ဖော်ပြပေးတော့မှာဖြစ်ပါတယ်။တာမန်အားဖြင့်စကားလုံးတစ်လုံးမှာရှိတဲ့အတန်ကဖိမဆိုတဲ့အခါမျိုးမှာဆိုရင်တော့ရှော့အတန်ကိုပြောင်းပြီးထွက်တတ်ပါတယ်။ဥပမာဒီစကားလုံးကဒုတိယအတန်မှာဖိဆိုတာဖြစ်တဲ့အတွက်ကြောင့်မလို့ကျန်တဲ့ပထမအတန်နဲ့တတိယအတန်မှာရှော့အတန်ဒါမှမဟုတ်ဆိုတဲ့အတန်နဲ့ဆိုပါတယ်။အဲဒီတော့ဘနာနာဆိုပြီးတော့ဖြစ်သွားပါတယ်သူတို့ပြောတဲ့အခါမှာတော့ banana ဆိုပြီးတော့ထွက်ပါတယ်ဆက်လက်ပြီးတော့ဖိဆိုတဲ့အတန်နဲ့ဖိမဆိုပဲပြောတဲ့အခါမှာရှွာ့အတန်ကိုဘယ်လိုပြောင်းသွားလဲဆိုတဲ့ဟာကိုဥပမာစကားလုံးတွေနဲ့ဖော်ပြပေးသွားမှာဖြစ်ပါတယ်ပထမတစ်လုံးအနေနဲ့ဆိုတဲ့တရအတန်ရှိရကြောင်း man လို့ပြောပေမဲ့ဒုတိယစကားလုံးမှာတော့ salesman man လို့ထွက်ပါတယ်man ကဖိဆိုတဲ့အတန်မဟုတ်ဘူးဆိုရင်တော့ man လို့ထွက်ပါတယ်အဲဒီတော့ man says man ဖြစ်သွားပါမယ်ဒုတိယစကားလုံးအနေနဲ့ကတော့ pose ကို pose လို့ထွက်ပါတယ်ဒါပေမဲ့ဖိမဆိုဘူးဆိုရင်တော့အတန်ထွက်က pus ဆိုပြီးတော့ထွက်ပါမယ်အဲဒီတော့ purpose ဖြစ်သွားပါမယ်တတိယဥပမာအနေနဲ့ race ကို race လို့ထွက်ပေမဲ့ဖိမဆိုဘူးဆိုရင်တော့ rest ဆိုပြီးတော့ထွက်ပါမယ်အဲဒီတော့ terrace ဖြစ်ပါမယ် late ကို late လို့ထွက်ပေမဲ့သူ့ကိုဖိမဆိုဘူးဆိုရင်တော့ let လို့ထွက်ပါမယ်အဲဒီတော့ chocolate လို့ထွက်ပါတယ် cord ကို cod လို့ထွက်ပေမဲ့ဖိမဆိုတဲ့ခါကျရင်တော့ cut လို့ထွက်ပါတယ်အဲဒီတော့ record ဖြစ်သွားပါမယ် fast က fast လို့ထွက်ပေမဲ့ဖိမဆိုတဲ့အခါကျတော့ breakfast ဖြစ်သွားပါမယ်။ NAND က lamp လို့ထွက်ပေမဲ့ဖိမဆိုတဲ့အခါကျတော့ lamp ဖြစ်သွားပါတယ်။အဲဒီတော့ England ဥပမာအနေနဲ့ပြန်ဖတ်ပေးရမယ်ဆိုရင် man says man pose purpose raise terrace late chocolate court record fast breakfast land England ဒီနေ့သင်ခန်းစာကတော့ဒီလောက်ပါပဲအားလုံးပဲအင်္ဂလိပ်ဘာသာစကားရဲ့အသုံးအများဆုံးအတန်ထွက်တစ်ခုဖြစ်တဲ့ short အတန်ကိုလေ့လာမိမယ်လို့မျှော်လင့်ပါတယ်နောက်သင်ခန်းစာမှာပြန်တွေ့ပါမယ် goodbye ပါ